裤子里腰呢，裤子脚腰呢，是吗？裤子腰呢，裤子腰呢，裤子腰呢，我庙里面堆，不如安出安那里。哦，堆里安出来哦，堆里不如安那里，都老年皮包了，要的别的东西，这个，这个腰都嘎嘎嘎在跪，跪跪跪地嘞。那把地皮也不如拉嘞，我说，他妈也着，也着了，都没听好。哦。但皮皮也着，装一片的嘞，我说把嘞。快嘛，地皮个皮也不如脱嘞。嗯。我说好地皮呢。好好。我说了，快嘛，从那来个把嘞，得了没修了，收了没修。哦。哎着，我个小路嘛嘞，恰恰了看嘛木嘞，那么快嘛快那来个呗。好。把这个搞定，那等那个了。那个搞水果，比如搞外边的，水果比嘛，外包哇，好个包装。咱们话，这老客客，哎呀，这外孤独干的巴拉。好个包，好个。哎，这手头也白的，这路子先不先的抓来的。好个包，好个包。好好。哎呀，奶奶，老家里也这么什么水果？老家奶奶不老比，随便水果嘞，老家母鸡比等于毛了嘞，也偏老。我偏个，白沙山呢什么沙乌子，皮拉皮，哎，沙滩呢又是。那段那天没的，俺老姑姑姑偏亲亲戚来了，我们路路那三门高楼，窗里嘛就要摸了我嘛，那那那山里那天弄的那年年的，那都白白哎呀嘞，那帮家的，哎，这边一路跑，这边跑光，这边像我这白白那帮家的，这边本来一路没有，这边像一路没有。ဘာသာစမမှုအတွက်ကိုရိုင်းချစ်မြင့်နေကြမလို့ရပါဘူး။နရက်အီယာဘတ်ဆောင်တုံးတဘာဝအုံလို့မြန်မာပြည်တွင်ပထမအဦးဆုံးထုတ်လုပ်သည်။အဲ့ဆောင်ဝင်ကအရန်ခဏဘူးလည်းမဟုတ်နော်။အဆုပ်ရဲ့ကြောက်ခဲ့ရဲ့နှစ်ခုလုံးမရှိဘူးဆိုတော့အဆုပ်ရဲ့အတဲ့ရဲ့အဆုပ်ရဲ့အတဲ့ရဲ့နှစ်ခုလုံးမရှိဘူးနဲ့အသက်30တိအတက်တော့အနည်း30ဒီအခုဒီအသက်ရှင်ရတော့ဗောနော်အဲ့ဒါလေးတစ်ချက်အရန်တော့ပြောရပါလားဟုတ်ကဲ့အဲ့ညာကျူလက်စောစောကိုယ်စားလေးရောင်းလာကိုယ်စားကြောက်ရောင်းနေရှင်ကိုယ်စားရောင်းလာဟုတ်ဟုတ်ကိုယ်စားရောင်းလာလို့မျိုးလေးနဲ့တွေ့ဘလိုအန်ထွက်အန်နေလေဟောတွေ့ရအန်ထွက်လာဟောတွေ့ရတော့အန်လိုက်တော့တို့လူညက်ဖြစ်တော့ဒီရောက်ဒီဘေးရလူကုန်ချင်းတင်းဟောဆင်းရောက်တော့တို့ကာကာကာကြဲကွဲကွေကူပြေးကြည့်လိုက်ဟုတ်ဘာဒီပြရဘယ်လိုလားလဲဟုတ်ဆိုဓမ္မရိုက်တော့ပြတော့တို့မတင်အောင်နော်ပြန်ဖြည့်ပြီးရိုက်တော့တောင်းရင်းဖြစ်နေတယ်ဟုတ်ပြီတော့ဘာလဲခွဲရမဒီပြရဘယ်လိုထွက်လဲဟင်းကျွန်တော်ဒီနေဟုတ်ဟုတ်ဆိုတော့အဘဘလို့မှမဖိတ်တော့အာမရှင်တော့အာမနေလည်းဘောခွဲမဆိုရလည်းကဘာလဲအတက်လည်းမရှိဘူးလက်ဆုံးလည်းမရှိဘူးအဲတော့ဟုတ်ကဲ့ဆရာလုံးမှန်တယ်ချက်ချက်လက်ခံမှမဟုတ်ဘူးလေဒါနဲ့ခွဲမခွဲရင်လည်းကပဲဘာလို့ကောင်းဘူးကျွန်တော်တက်နေမလို့လူကောက်စီပြီးပြီးကောက်ွယ်ပြီးမယ်ဟုတ်ဟုတ်စီတော့ပြီးမှဝယ်တော့ပါဟုတ်ဟုတ်ကဲ့ပါဆရာဒါဒါမျိုးကတတော်ခက်ခဲတယ်အရင်အတိတ်ဘဝရဲ့ကုသိုလ်ကံတွေပါလာဟုတ်ကဲ့ပါဟုတ်ကဲ့ဒါတဆုံးဆိုရင်ပဲဒီအတဲအလိုတစ်ဆင်းမရှိတဲ့တွားလိုက်ပြီဟုတ်ပြီဟုတ်ကဲ့ပါဟုတ်ကဲ့ပါဟုတ်ဟုတ်တို့ကုပြီးပါလေဟုတ်ကဲ့ကုပြီးတယ်အဲ့ဒီနည်းအလုံးကြမ်းလေးရတဲ့မှာမရှိတော့အလုံးကြမ်းနည်းနည်းလုံးပြီးစိတ်ပဲရှိတော့တယ်လုံရမှုရှိပြီးတဲ့မောလာတယ်ငါပြန်လို့ဟုတ်ဖြစ်ကိုအဲ့ဒီကျတော့ဘာမှမဖြစ်ဘူးဒါမဲ့အဲ့ဒီကျတော့ကျွန်တော်ဒီမှာတက်ရက်လွန်းနေတော့ခဲ့ပါလေဟောမမကအခုအနည်းဆုံးတော့ကြောက်လို့မတော့ခဲ့ဘူးမတော့တော့ဖိလေးလည်းမတော့ဆယ်ဝင်လည်းပြောပါလေအဲ့ဒါကြောင့်မလို့ပါလေဟိုတက်နင်းရတော့အဲအခုလည်းတက်ဆက်ပြီးတောင်းလို့မဖြစ်ပြေးလာကြပြီဟောဟုတ်ကဲ့ပါဆရာလူအဲကြောက်ပါပြီအဲ့လိုနည်းဆုံးတော့ကြောက်ပြီးပြန်လိုက်ဟုတ်ကဲ့တော့ခဲ့ပါလေညီတော်ချင်းတော်လို့တော့ခဲ့လေအဲအရေကွာလို့ကိုယ့်ကိုစိတ်နာဖို့ဖြစ်ပြီးတော့အဲဒုက္ခလေးကြောက်လို့ပြန်လို့မှသိနေတော့မလို့တော့လူလူနဲ့သာတော့ဟိုလက်တွမျိုးနဲ့ဈေးရောက်နေတော့အဲ့လက်တွပြင်မမျိုးပြောတော့အဲ့ဒီဒဏ်ရကိုပြန်ခါခါတော့ဟုတ်ကဲ့
ဲ့ဘလို့ခံစားတယ်အဲ့ဒီကျဲမနည်းဖေးတော့လာကွာပြည်လာပြီးကိုမျိုးမော်ရံမော်လာတယ်အားရပါရစကားပြောရင်လည်းမရဘူးအဲ့တော့ဒီလိုစကားသိပြောအားရပါပြောချင်းနေတော့ရမ်းမှဒါကြတော့ကိုယ့်ကိုပြန်ဆရာတိုင်းထိန်းလို့ဟုတ်ကဲ့ဆိုင်းနေရတယ်မျက်မှောက်ကိုကိုယ့်ကိုကြည့်တယ်ဒီလို6ယောက်ရှိတယ်6ယောက်ရှိတယ်ဒီလိုအောင်သားမိတာအောင်ဒီတမ်းနဲ့ကိုယ်ကကြောက်တယ်ပဲနေနေတော့ကြာတော့ဘောဘောပဲအခုတရားဟုတ်လေကျွန်တော်တို့ဓမ္မရိုက်ကြည့်မယ်ဆိုရင်ရောဟိုဟာလည်းမရှိဘူးပေါ့အသေးရဲ့ဟုတ်ကဲ့မရှိဓမ္မရိုက်ပြပြစီမဆင်းလဲဓမ္မလဲစီလားအိမ်မှာကြည့်တယ်ဟုတ်ကဲ့ဟုတ်ပေါ့အခုကြည့်လိုက်လည်းလက်ကြည့်ရမယ်လေဟုတ်မြင်ရမယ်အခုကဘာလုပ်လို့ရအကိုစားမလဲကြည့်ကိုစားရောင်းတယ်ကိုစားရောင်းတယ်ကိုစားရောင်းတယ်ဟုတ်ကဲ့ပင်းမမလို့အရင်တော့ချိန်နေလေးတွေကတော့ရောင်းတယ်အခုတိတ်မလုံးနေတော့ပြောင်းရဲလည်းမလုံးနေခန်းနိုင်မှမဟုတ်တော့တဲ့ဟုတ်ကဲ့ဆရာလို့အဲ့ကိုထိုင်ပြီးတော့ကိုစားလေးရောင်းအေးဘုံလေးရတော့မနေ့ထိပ်ပြီးတော့လုံနေတယ်ထိပ်ပြီးလုံတယ်ဟုတ်ကဲ့အဲ့လိုပဲမောရစီလေးနော်ဟုတ်ကဲ့နည်းနည်းလေးပိုက်စားစားနဲ့မစားဘူးဆိုရင်ဖိလာပြီအဲ့ဆာထဲနေဆိုရင်အဲ့တော့နည်းထိန်ပြီးတယ်အဲ့တော့ကိုကိုကိုပြန်ချင်းချင်းကြီးလိုက်တာဟုတ်ကဲ့အလုံးလုံးနဲ့စားမသွားတော့ချောင်းနဲ့မတရားမောတယ်ဟောမောနည်းနည်းစားလေးနည်းနည်းထိန်လို့နည်းနည်းငြင်းနေတယ်တော်တပတ်ပဲအရာတယ်အင်းနေပေါ့ကြာတယ်တပတ်ပဲအရာအင်းဒီဘက်ဒီလိုဘာဒီဘက်ဘွားကောင်ဒီဘက်ချောင်းအဲ့တပတ်ပဲနေပေါ့ကြာပြီဒီဘက်ပလဲအဲ့လိုမရဘူးဒီဘက်အချမ်းအဲ့လိုမရအစားအပူမစားရဘူးအဆက်လည်းမစားရဘူးအပေါ်မှာတဲမဟိုကပြင်းပြီးတော့အဲ့လိုလည်းမင်းတို့ဒီတွေ့ရအခုဒီကဘာဘယ်ရောက်ထွက်လဲကောအင်းတို့အရင်တကားလည်းခွဲဖို့လို့လှုပ်လာတယ်ဒီကနေ့ရှင်းနေလာကော84တဲ့ကရော84 84တဲ့ရော84တဲ့နော်အေးနာမည်ရတော့တယ်နာမည်မဉန်ဒီလို့ခေါ်တယ်မဉန်ဒီပေါ့ဦးမဉန်ဒီတော့တမန်နာမည်ဆိုမဉန်ဒီလို့ခေါ်တယ်မြန်မာနာမည်တော့မြန်မာနာမည်ကျတော့မဉန်ဒီလို့ခေါ်တယ်ဟုတ်မဉန်ဒီတဲ့ဒီမှာလို့ပြန်လိုက်တာ translate လုပ်လိုက်တာဟုတ်ကဲ့မရန်ကြီးလို့ပဲဟုတ်ကဲ့သူအလွယ်အလွယ်တော့ခေါ်လိုက်တာမရန်ကြီးမရန်ကြီးလဲဟုတ်ကဲ့ပြန်မရန်ကြီးလို့မရန်ကြီးတော့ပြောလိုက်ရဟုတ်ကဲ့အခက်ခဲမရှိဘူးဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့ဟောလေအဲကျွန်တော်အလူငွေလေးလူပြမယ်တော့လည်းနော်ဟုတ်ကဲ့ပါအလူအလူရှင်ကတော့ကျွန်တော်တို့ပီတာရဲ့ပေါ်ပိုစထရီယံကဆောက်လို့ရပါတော့နော်အလူငွေ5000ဟုတ်ကဲ့ပါအရောက်လို့ပြေးကျန်တော့ကျောင်းပါသေးဒီတော့ပီနေခံနေမှလေကသူနေမှလေဆိုတော့ဟုတ်ပါရန်ရန်မီမီရန်ဒီလူကောင်းလည်းပြရပါဘယ်တော့ဆက်ပါလဲနော်ဟုတ်ကဲ့ပါဟုတ်ကဲ့ပါပြန်ဆက်ရနော်ဟုတ်ကဲ့ပါ